အောင်မြင်မှုအတွက်ဂျက်မာဂျက်မာလို့ပြောလိုက်လို့ရှိရင်လူတော်တော်များများသိပြီးသားဖြစ်မှာပါကပဗီလီယနာတထိပ်ကြီးအချမ်းသာဆုံးအဆင့်နံပါတ်18ဖြစ်သူအာရှာရဲ့အချမ်းသာဆုံးပုဂ္ဂိုလ်အလီဘ াবা ဆိုတဲ့ကုမ္ပဏီကိုတည်ထောင်သူတာမန်စင်းရဲ့ဘဝမှာအောင်မြင်လာခဲ့သူဘဝမှာအချိန်ချင်းလဲကျခဲ့သူညစ်ပယ်ခံရခြင်းတွေကိုဂရုမစိုက်သူ a mat တွေကိုအမဲရှင့်တန်နေခဲ့တူဂျက်မာသူ့အကြောင်းရာတွေကိုလူငယ်တွေအာချအတူယူနိုက်စီရဲ့အတော့ဒီလိုအောင်မြင်မှုတွေရအောင်ဘယ်လိုကြိုးစားခဲ့သလဲဆိုတဲ့အရာတွေကိုကျွန်တော်ဝင်ညပေးနေတာပါဒီနေ့အပိုင်းနှစ်ပါဂျက်မာကပြီးခဲ့တဲ့အပိုင်းတက်မှာ1995မှာအမေရိကကိုရောက်သွားတယ်ရောက်သွားတဲ့အချိန်မှာအင်တာနက်ကိုသူတွေ့တယ် အင်တာနက်ကအသုံးချပုံအသုံးပြုပုံသူစပြီးတော့လေးလာတွေးရှိတဲ့အဲလေးလာတွေးရှိတဲ့အခြေအနေကြီးစပြီးတော့သူဘီယာဆိုတော့ဇေကဲ့လုံးလေးကိုရိုက်ထက်ရှားကြည့်တယ်ရှားကြည့်တော့ American Germany Japan ဘီယာအကုန်လုံးအင်တာနက်မှာရှာလို့တွေ့ရတယ်တရုတ်ဟာမရှိဘူးတက္ကသိုလ် China ဆိုပြီးတော့သူရိုက်ရှားကြည့်တယ်တရုတ်ပြည်နဲ့ပတ်သက်တဲ့ information တွေကိုသူရှာကြည့်တယ်တရုတ်ပြည်အကြောင်းမရှိဘူး ဒီနေရာမှာ jack ma ကဘာလုပ်လဲဒီစိန်ခေါ်မှုသူသိကျင်တဲ့သတင်းအချက်လက်မရှိတဲ့စိန်ခေါ်မှုအဲ့ဒီ challenge ကနေပြီးတော့အပေါ်ကျန်နေတဲ့ပြည့်ပြောင်းလဲဖို့သူကြိုးစားတာကိုတွေ့ရတယ်သူတယုတ်ဘီကိုပြန်လာတယ်ပြန်လာပြီးတဲ့အခါမှာတယုတ်ဘီမှာ China pages ဆိုပြီးတော့စာထောင်းတယ်ဒါအလိုပဲ menji လို့ရပါတယ် yellow peaches ကိုမိ냐မိလုတ်တဲ့တဘောအဲ့ပုံစံမျိုးဒါပေမဲ့ तू မအောင်မြင်ခဲ့ဘူးမအောင်မြင်တော့ तू ဘာလုပ်လဲ तू ရတ်တတ်မနေဘူးပူဆွေးတော့ကရောက်မနေဘူးထိုင်ပြီးစိတ်သက်ကြမနေဘူးဝင်ငွေရအောင်ဘဝမှာရှင်သန်ဆက်လက်ရှင်သန်ရမယ်ဝင်ငွေရအောင်အလုပ်လုပ်ရမှာဆိုတော့အခု तू တည်တယ်အဲ့တော့ तू ဘဝကိုလက်တွေဆက်လျှောက်တယ်ဘီဂျင်းမှာအဆွေရအောင်ဝင်လုတယ် ဒီနေရာမှာ Jack Bhai ရဲ့အောင်မြင်မှုကိုကျွန်တော်ပြန်လေးလာကြည့်အောင်95မှာ USA ကိုသွားတယ်အိမ်မက်ကြီးနဲ့ပြန်လာတယ်ဒီ internet ဆိုတာ something တစ်ခုခုအကြီးကြီးလုပ်လို့ရတယ်ဆိုတော့ तू သိလားကြိုးစားတယ်မအောင်မြင်မှုလဲကြတယ်ပြန်ထတယ်ဒါပေမဲ့သူ့ရဲ့အိမ်မက်တွေကမသိဆုံးသွားခဲ့ဘူးသူ့ရဲ့အိမ်မက်တွေကဆက်လက်ရှန်တန်နေခဲ့1999မှာ in danevhog de kabalou ma bian bi che che bian phet la de alo chei ma tu ye kuna ka shi de internet ne si bwa yi lou mae soe da ywe che da go bian le account e phor le phor bu lo atwa tu bijing ga ni bi do tu ye sa ti ko tu bian le bian bi de kha ja do tu zani ye tu tangen chin ni ne paung bi do american dollar 1000 ယင်းမာတီးပြီးတော့အလီဘဘဆိုတဲ့ကုမ္ပဏီကိုစတင်ငယ်ဒီနေရာမှာကျွန်တော်တို့ထပ်ပြီးတော့အရေးကြီးတဲ့သင်ကန်းစာတစ်ရက်ကဘာကိုတွေ့ရလဲဆိုတော့ဂျက်မားကသူအိုင်ဒီယာ리고အိုင်ဒီယာအဖြစ်ပဲစိတ်ကူးထဲမှာမထားဘူးလက်တွေ့လုပ်ရယ်လက်တွေ့လုပ်တဲ့အခါမှာအောင်မြင်အောင်မြင်မယ်ကြာွှွင့်ကြာွှွင့်မယ်သူကြာဆုံးတယ်လဲကြတယ်ဒါပေမဲ့ပြန်ထတယ်ဆက်လျှောက်တယ်ဘဝကိုလက်တွေ့ရှင်စိုင်း နောက်တစ်ခုသူ့လုပ်ငန်းလုပ်တဲ့အခါမှာသူ့တငဲချင်းမိတ်ဆွေတွေ ਨੇ အသင်းအဖွဲ့ ਨੇ လှုပ်ဖို့ကြိုးစားတာကိုတွေ့ရတယ်ဒါကလေသူ့ရဲ့အသင်းအဖွဲ့ ਨੇ စူပောက်လှုပ်ဆောင်တိုင်းမှုသူ့ရဲ့ခေါင်းဆောင်မှုအခြေချင်းဒါတွေကိုကျွန်တော်တို့တွေ့ရတယ်သူ့ဘာကြောင့်ဒီလိုလုပ်နေတာလဲအဓိကကဂျက်မားကမိမိကိုမိမိယုံကြည်မှုရှိခဲ့လူတွေစိတ်ဝင်စားအောင်လုပ်နိုင်တယ်စကားပြောကောင်းတယ်တခုတ်ခုဒီဇိုင်းမမတ်လုပ်တယ် တက္ကသိုလ်ရဲ့ဒင်းကိုစိတ်အားထက်သန်အောင်ခေါင်းဆောင်မှုကိုပြနေတယ်။စေခေါ်မှုအခက်အခဲတွေကိုမြင်အောင်ကြိနိုင်နေ။ဒါဟာသူ့ကိုအောင်မြင်မှုကိုရောက်ရှိနိုင်စေတဲ့အဓိကအထောက်အပံ့ဖြစ်တယ်ဆိုတော့ကျွန်တော်လေးလေးတွေးရှိရတယ်။စုံစမ်းအထောက်အပံ့နေမှာဂျက်မားကသူ့တို့အလီဘပါကို1999မှာစတင်တီထောင်တဲ့အချိန်မှာသူ့ရဲ့လို့ဖော်ကင်ဗတ်တွေကိုဘယ်လိုခွာပေးတယ်လဲဆိုတော့ ငါတို့ဒီတာမန်9 to 5 job မျိုးလုပ်လို့မရဘူးဆိုလိုတာကတနေ့လာနေ့တိုင်းပြတောက်ကြမ်းလေး ठी အလောက်သွားမနေ့9နာရီအလုပ်ဝင်ညနေ5နာရီဆိုအိမ်ပြန်ဒီလိုပုံစံမျိုးနဲ့ဆိုရင်တော့တာမန်ဒုန်ရင်ဒုန်ရင်ပဲဖြစ်မယ်သူများနဲ့မတူအောင်ပိုပြီးစူးစမ်းအထောက်အကူရမယ်ဆိုပြီးတော့သူကတိုက်တွန်းခေါ်ပြီးတယ်တခါငါတို့ဒီငါတို့မိဘတွေကမချမ်းသာဘူး လာရောမှာยารุยาแกนရှိတဲ့ဥလေးတွေဆွေမျိုးတိုင်းမွေးနေလည်းမရှိဘူးဒါပေမဲ့ငါတို့ဒီทีมတစ်ခုအနေနဲ့ကြွကြွစဆာအလုပ်လုပ်လို့မအောင်မြင်မယ်ဆိုတော့အပိစိတ်သက်ခွန်အားကိုလဲပြီးတယ်ပြီးတဲ့အတိုင်းသူကိုယ်ไหร่လက်ထွေကြိုးစားသလိုသူ့ရဲ့ทีมကိုလက်ထွေလော့ဆော့အောင်ဥဆောင်မှုပြီးနိုင်ရတာကိုတွေ့ရတယ်အဲ့ဒီနေရာမှာဂျက်မာကသူ့ရဲ့အသင်းအဖွဲ့ကိုသူဘလို့ခွန်အားပေးတယ်လဲဆိုတော့ American တွေကငါတို့ထက်လုံတာကိန်းစားတယ်။ American တွေဟာ hardware နဲ့ system မှာအားပါတယ်။ဒီနေရာမှာ jack မရဲ့ဥဆောင်မှုကိုကြည့်လိုက်ပါ။ပြိုင်ဘက်ကိုအရှိရှိတိုင်းအတိမတ်ပြူတယ်။အရှိကိုအရှိတိုင်းမြင်တဲ့အထင်မသေးဘူး။အဲ့ဒီမှာပြိုင်ဘက်ရဲ့အားပါတဲ့ jack ကနေကိုအားပါတဲ့ jack ကိုတိအောင်ကြိုးစားတာကိုတွေ့ရတယ်။သူကဘာသာပြောင်းတယ်ဆိုတော့ဟုတ်ပြီ။ အမေရိကန်이야အင်ညာမှာအားပါတယ်ဆိုရင်ငါတို့က information နဲ့ swap ပွဲမှာတော့တရုတ်တရရဲ့အုံနောက်တွေဟာ American dream လိုပဲကောင်းပါတယ်လို့သူကပြောတယ်ငါတို့အာလုံးရဲ့အုံနောက်ဟာသူတို့ရဲ့အုံနောက်များလိုပဲကောင်းပါတယ်ဆိုပြီးတော့တစ်ဖက်သားကမနိုင်မဖြစ်ကိုအဆုအဖက်ကိုခွန်အားပေးတာကိုတွေ့ရတယ်အဲ့ဒီမှာပြန်ပက်ကအာနေချက်ကိုသိတယ် ပြီးတော့အထင်မကြီးဘူးအထင်လည်းမသေးဘူးအဲ့ဒီပြိုင်ဘက်ကအား내ကြကနေကိုယ့်ရဲ့အားသာချက်ကိုသိအောင်လုပ်ပြီးတော့ကိုယ့်ရဲ့အသေးအဖွဲကိုခွန်အားပေးပြီးတော့ဥစားမှုကိုဥစားတော့နိုင်တာကိုတွေ့ရတယ်ဆက်လာပြီးတော့အလုပ်လုပ်တဲ့နေရာမှာအလုံးပဲစီးပွားရေးလုပ်ငန်းရှင်တွေလည်းသိတယ် Investment ဝယ်ချရင်းနှီးမြှုပ်နှံမှုရရှိဖို့ကအရေးကြီးတယ်လုပ်ငန်းတစ်ခုစတင်မှုဆိုတာရင်းနှီးမြှုပ်နှံသူတွေရောက်ရှိလာရင် ကိုအားတို့ပြီတော့တကယ်ကိုတုတ်တဖို့အခွင့်အလမ်းများဆိုတာသူသိတယ်တကတိ1000မှာတော့သူ့ရဲ့အစွမ်းအစနဲ့ American Dollar 25တန်းအထိ Alibaba မှာယင်းညှုတ်နယ်မှုတွေရရှိအောင်သူလှုပ်ဆောင်နိုင်ခဲ့တာကိုတွေ့ရတယ်ဆပြီးတော့သူလှုပ်ဆောင်ခဲ့တဲ့ကသူ့ရဲ့ Jeb Ma ရဲ့ဦးဆောင်မှုအခြေချင်းကကျွန်တော်တို့တိတိတတ်တာကြီးကို Visionary Leadership အမြော်အမြင်ကြီးသောခေါင်းဆောင်မှုဆိုတာကိုတွေ့ရ ၂003ခုနှစ်မှာအလီဘာဘာကနေတောက်ဖို့ဆိုပြီးတော့စက်တီထောင်တယ် eBay ကိုတရုတ်ပြည်ကဆက်တယ်စစ်ချင်ကြပြီရှင်းပြိုင်တက်ခဲ့တယ်။ဘာကြောင့် eBay ကိုရှင်းပြိုင်တယ်လဲဆိုတော့ကျွန်တော်နောက်ပိုင်းဆက်လက်ပြီးတော့ရှင်းလင်းဆွေးနွေးသွားမှာဖြစ်ပါတယ်။ဒီနေရာမှာဂျက်မိုင်ရဲ့ခေါင်းဆောင်မှုကိုကျွန်တော်တို့ပြန်ကြည့်အောင်။ဆက်ပြီးတော့ဟိုးတရုတ်ပြည်မှာအလီဘာဘာဆိုပြီးတော့1999မှာ စားပြီးတော့တီထောင်ကလေးကသူစရှင်ပြိုင်တာပြီဟူအမေရိကန်ဆီလီကွန်ဗယ်လီအားရေချင်မှာနောက်9 ని จ่ายနောက်10 ని จ่ายငါတို့ဘာဖြစ်အောင်လုပ်မလဲဆိုတော့သူပြောပြီတော့ရှင်ပြိုင်လာခဲ့တယ်ဒီလိုရှင်ပြိုင်ဖို့ကြိုးစားတဲ့အခါမှာမိမိရဲ့ local မိမိရဲ့တရုပ်ပြီးမှာ leader ဖြစ်အောင်လုပ်ရမယ်ဆိုတော့ तू သိတယ်ဒါကြောင့်မလို့ပြန် back ကဘာတူလဲဆိုတော့ तू မြင်အောင်ကြည့်တယ်ပြီးတော့အရာကို ပြပြတတာစင်ခော်ပြီးတော့ရှင်းပြိုင်တယ်ဒီလိုရှင်းပြိုင်တဲ့နေရာမှာရူရူတတာရှင်းပြိုင်တာကိုတွေ့ရတယ်ဆိုတော့သူရဲ့ဒေတာမှာ local market လေကဖြစ်ဖို့ဆိုရင် eBay ကအဲ့ဒီချိန်မှာတရုတ်ပြည်တက်မှာลา बी ယင်းနှမျိုးနေမှုတွေလုံနေပြီလုံနေတော့ eBay ကသူလုတ်တဲ့ Alibaba နဲ့ကလုတ်တဲ့ idea ဈေးတူနေတယ်ဒီတော့ဂူတူဂူတဲ့မှာချင်းတဲ့နှကောက်အောက်လုံးမဖြစ်ဘူး Alibaba ကိုတီချောင်းသူ Jet Ma ကဗာပြောတယ်လဲဆိုတော့ငါတို့ eBay ကို ရှင်းပြရင်တိုက်ခိုက်မှရမယ်ပြက်ပြက်တပ်တာအနိုင်ရမှာဖြစ်မယ်အဲ့ဒီအချိန်မှာအလီဘာဘာဆိုတော့အကောင့်သေးသေးလေးသူ့ရဲ့အောင်မြင်မှုဆိုတာဘယ်နှာနေမှမသိဘူးငွေကြီးဝင်ငွေဆိုတာလည်းဘယ်နှာရှိမှမသိဘူးဒါပေမဲ့သူ့ရဲ့ visionary leadership ပြရသူ့ရဲ့ team ကိုသူကခွန်အားပေးပုံက eBay ကတမောက်တရားထဲကငမန်းဖြစ်တယ်ဆိုရင် Alibaba ဟာယန်စီမြစ်ထဲကမိเจ้าဖြစ်တယ်ဒါကြောင့်တရုတ်ပြည်မှာ เยแกมเยแกดีบากันโกอาลีบาบาကကျွမ်းကျင်တော့ကြောက်နိုင်ကိုနိုင်ရမယ်ဆိုပြီးတော့သူကပြောတယ်အင်္ဂလိပ်လိုဆိုရင်တော့ crocodile in the yenzi ဆိုပြီးတော့တကယ်ကိုထိရှားကြော်ကြားတဲ့အသုံးအနှုန်းတစ်ခုဖြစ်လာခဲ့တယ်နှစ်ထောက်ချောင်မှာတော့อีเบฮာတရုတ်ပြည်မှလက်ျှော့ထွက်ခေါ်သွားတယ်အလီဘာဘာကလည်းနှစ်ထောက်ကွန်မှာဟောင်ကောင်မှာ stock exchange စီရဝင်နေအစ ంటి အောင်မြင်တာကိုတွေ့ရတယ်။ဒီနေရာမှာဂျက်မားကတူဘာတော့လေ။ပြိုင်ဘက်ကိုပြက်ပြက်ပပအနှံ့ယူတယ်။ဒေတာဆိုင်ရာမိမိရင်ကျင်းမှုနဲ့ကိုက်ညီအောင်အလီဘဘါကိုလုံနိုင်တဲ့အထွတ်အောင်မြင်ခဲ့တယ်ဆိုတော့ကိုတွေ့ရတယ်။ဒီနေရာမှာသူနာမည်စပြီးပေးပုံကအစအလီဘဘါဆိုပြီးတော့ဘာကြောင့်ပေးတယ်လေ။သူ့ရဲ့ visionary leadership gluve pasta spaghetti ကဗာရီလဲဆိုတော့ကျွန်တော်ရှေ့ဘက်မှာဆလတ်သွေးနိုးတော့มาဖြစ်ပါတယ်ဟုတ်ကဲ့ပါအလီဘဘါဆိုတဲ့ကုမ္ပဏီကြီးကိုတီထောင်သူတာမန်စင်းရသဘဝမှာအာရှာဤအချမ်းသာဆုံးပုဂ္ဂိုလ်ဖြစ်လာသူကမ္ဘာအချမ်းသာဆုံးဆင့်ဆက်ရှစ်ဖြစ်လာသူဘဝမှာအချင်းချင်းလဲကြခဲ့သူညင်းပယ်ခင်ရချင်းတွေကိုဂူးမဆိုင်သူ အိမ်မက်တွေကိုအမြင်ရှင်းတန်နေတဲ့သူများအကြောင်းအပိုင်းနှစ်ဖြစ်ပါတယ်။ကျွန်တော်မျိုး타이တန်သိကိုတိုင်လိလာသူ့သေတနာပြုပြီးတော့လိလာတွေ့ရှိတဲ့အကြောင်းအရာတွေကိုလူငယ်တွေခွန်အားရလေးစားအားကျအတူယူနိုင်စေရအတွက်ဝေမျှပေးထားခြင်းဖြစ်ပါတယ်။အားလုံးပဲဘုရားမှာကျမ်းမှာချမ်းသာဝမ်းသာပျော်ရွှင်နိုင်ကြပါစေ။